RFA ကတည်ထောင်ကောက်ယူထားတဲ့စီးရင်တွေအရမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတဲ့အချိန်ရှိလာနီးပါးကာလအတွင်းစစ်ကြောရေးမှာတည်ဆုံခဲ့ရတဲ့ပြည်သူ54ဦးထိရှိလာပါပြီ။ဒီရေအတွက်ဟာမတ်လကနေအခုစက်တင်ဘာလ26ရက်နေ့အထိစီးရင်ဖြစ်ပါတယ်။စစ်ကြောရေးမှာတည်ဆုံခဲ့ရသူတွေဟာမတ်လကနေဇူလိုင်လအထိတလကို6ဦးကနေ10ဦးထိရှိခဲ့ရကနေပြီးခဲ့တဲ့ဩဂတ်လမှာ9ဦးနဲ့အခုစက်တင်ဘာလမှာ10ဦးထိအရေအတွက်များလာခဲ့ပါတယ်။နောက်ဆုံးတည်ဆုံခဲ့ရသူတွေကတော့မန္တလေးကနိုင်ငံရေးအကျဉ်းသားဟောင်းကိုတန်းထွန်းဦး၊စကိုင်းတိုင်းကလေးမျိုးကအသက်40ရွယ်ကိုကျော်မင်းဦး၊မန္တလေးတိုင်းမြင်းကြံမျိုးနယ်ကအသက်24နှစ်အရွယ်ကိုစိုးမောင်မောင်၊မကွေးတိုင်းတောင်ရင်ကြီးမျိုးနယ်ကအသက်50ရွယ်ဦးကျော်ကျော်တို့ဖြစ်ပါတယ်။မန္တလေးကနိုင်ငံရေးအကျဉ်းသားဟောင်းကိုတန်းထွန်းဦးဟာစက်တင်ဘာလ25ရက်နေ့ကနေငါနေအမှတ်9နယ်မြေရဲစခန်းကိုဖမ်းဆီးခေါ်ဆောင်ခံခဲ့ရပြီးတဲ့နောက်စက်တင်ဘာလ26ရက်နေ့မှာတည်ဆုံသွားတဲ့အကြောင်းရဲစခန်းကမိသားစုကိုအကြောင်းကြားလာတာလို့ဒေသခံတွေကပြောပါတယ်။ကလေးမျိုးကအသက်40ရွယ်ကိုကျော်မင်းဦးဟာလည်းစက်တင်ဘာလ24ရက်နေ့ကနေငါနေဒေသကုတ်ကဲမှုစစ်ဌာနချုပ်ဒါကဆဝင်းတဲ့ကိုဖမ်းဆီးခေါ်ဆောင်ခံခဲ့ရပြီးတဲ့နောက်စက်တင်ဘာလ18ရက်နေ့မှာတော့တည်ဆုံသွားပြီဆိုတဲ့အကြောင်းရက်ွက်အုပ်ချုပ်ရေးမှူးကနေတဆင့်စစ်တပ်ကအကြောင်းကြားခဲ့ပါတယ်။သူ့ရဲ့ရုပ်လောင်းကိုစစ်တပ်ကမီးတူလိုက်တာကြောင့်မိသားစုကရုပ်လောင်းကိုပြန်မရခဲ့ဘူးလို့လုံးကျွေးရအမျိုးဖော်လို့တဲ့ကိုကျော်မင်းဦးရဲ့မိတ်ဆွေတူကပြောပါတယ်။ဆက်မှုဆောင်မှာသူတို့ရှောင်းတင်ရှာဖွေလိုက်တယ်ပေါ့ရှာဖွေတဲ့ချိန်မှာကျွန်တော်ဒီသူတို့ဆိုင်မှာရှိနေတဲ့ပိုက်ကအဲ့မပြောင်းလို့ယူဆရတယ်ပေါ့အဲ့ဒီအတွက်သူဖမ်းဆီးသွားတာလေ။ဒီကအဲ့မပတ်တဲ့လို့ရုပ်အလောင်းကတော့ဖမ်းသွားပြီဆိုတဲ့နောက်ပိုင်းမှာဒီတိုင်းကြီးနဲ့ရတောင်းခံချက်နဲ့ကတော့အဆက်တည်မရပါဘူး။အဲ့ဒီမှာဒီရဆိုတာလေသူတို့အရာရှိပိုင်းကနေပြီးတော့မှပြည်ပြီးဆိုတဲ့တွင်လည်းကြားလိုက်ရတာကျွန်တော်တော့မသိရဘူး။ဒီဆုံးသူကိုကျော်မင်းဦးဟာတွင်ကုံလုပ်ငန်းလုပ်ကင်နေတာနှစ်20လောက်ရှိပြီးဇနီးနဲ့အသက်17နှစ်အရွယ်သားတစ်ယောက်6နှစ်အရွယ်သမီးတစ်ယောက်တို့ကျန်ရစ်ခဲ့ပါလေ။အခုလိုစစ်တပ်ကဖမ်းဆီးခဲ့ပြီးတဲ့နောက်ဒီဆုံးတယ်လို့အကြောင်းကြားလာတဲ့ဖြစ်ရမျိုးကမန္တလေးတိုင်းမြင်းညံမြို့မှာလည်းရှိခဲ့ပါလေ။မြင်းညံမြို့အမှတ်19ရပ်ကွက်မှာစက်တင်ဘာလ14ရက်နေ့ကလူငယ်6ဦးကိုစစ်တပ်နဲ့ရဲကဖမ်းဆီးခဲ့ပြီးအဲ့ထက်ကအသက်24နှစ်အရွယ်ကိုစိုးမမဟာစက်တင်ဘာလ19ရက်နေ့မှာတည်ဆုံသွားပြီဆိုတဲ့အကြောင်းမိသားစုကိုအကြောင်းကြားလာခဲ့ပါတယ်။သူဟာအရက်ကြောင်ပြီးတည်တာလို့စစ်တပ်ကမဟုတ်မမှန်အကြောင်းပြခဲ့တယ်လို့လုံခြုံရေးအမျိုးမျိုးဖော်လို့တဲ့ကိုစိုးမမရဲ့မိသားစုနဲ့ဤဆက်သူတူကပြောပါတယ်။လာကြတော့ကြတာအရက်ကြောင်ပြီးတည်တယ်လို့ပြောသွားတာ။ခဲသူရောက်ခတိပေါ့။ရောက်ခတိပေါ့။ဥကလာကိုအကြောင်းကြားတယ်လို့ပြောတယ်။ဥကလာကိုအကြောင်းကြားပြီးသူသမီးကိုဥကလာတည်တယ်သူသမီးကကိုဝင်တော်ကြီးကလည်းမပြောပဲထားတာ။အဲ3ရက်မြောက်ကတည်တာ4ရက်မြောက်မှာ4ရက်မြောက်မှာတတိယပြီးရတာ။အဲနေ့နေ့ပုံမှန်တော့သူတို့ထမင်းတွေဘာတွေသွားပို့တယ်ဗျ။ထမင်းတွေသွားပို့တာထမင်းပို့တော့ကြတယ်ထမင်းထုတ်တွေဘာတွေကယူတယ်။ယူပြီးတော့အဲကလေးတွေကြမကြွေးဘူးအဲ့ဒါကြတည်ရတယ်ဗျ။ဦးစုမောင်တို့အပါဝင်လူငယ်6ဦးကိုလက်နက်လုတ်တယ်ဆိုပြီးဆွဆွဲချက်နဲ့စစ်တပ်နဲ့ရဲကဖမ်းဆီးခဲ့တာဖြစ်ပြီးအဲ့ဒီထဲကလူငယ်3ဦးကိုမြင်းကြံမျိုးကစစ်တပ်ဝင်ထဲမှာဖမ်းဆီးထားတော့မဲ့ဖြစ်ပေမဲ့ကျန်တဲ့လူငယ်တွေရောက်ကိုဘယ်မှာဖမ်းထားတယ်ဆိုတာမသိရသေးဘူးလို့လဲဆိုပါတယ်။မကွေးတိုင်းတောင်တွင်းကြီးမြို့နယ်အုံတော်အမှတ်၈ရပ်ကွက်မှာနေထိုင်တဲ့အသက်50ရွယ်ဦးကျော်ကျော်ဟာလဲစက်တင်ဘာလ18ရက်နေ့ညကနေမကောင်းတဲ့ဆွေမျိုးအိမ်တဲအိမ်ကိုတရင်သွားမေးနေတော့စစ်ကောင်စီတပ်ကဖမ်းဆီးပြီးနောက်တရက်အကြာမှာတေဆိုးမီဆိုတဲ့အကြောင်းကြားလာတာလို့လုံခြုံရေးအရာမျိုးဖော်လို့တဲ့မိသားစုနဲ့နှိစက်သူတူကပြောပါတယ်။သူဟာအခုလိုသွားဖို့အမှတ်၈ရပ်ကွက်အုပ်ချုပ်ရေးမှုကိုအတိပေးအကြောင်းကြားခဲ့ပေမဲ့အုံတော်အမှတ်နဲ့ရက်ွက်အရောက်မှာဖမ်းဆီးခံခဲ့ရတာလို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အုံတော်အမှတ်တဲ့ရက်ွက်အုပ်ချုပ်ရေးမှူးဦးသက်ဆွေဝင်းကို RFA ကဆက်သွယ်မေးမြန်းတဲ့အခါတည်ဆုံးတယ်ဆိုတာမဟုတ်မမှန်ဘူးလို့ညှင်းဆုပ်ခဲ့ပါတယ်။1985ခုနှစ်မြန်မာနိုင်ငံသားများရဲ့အခွင့်အရေးကာကွယ်စောင့်ရှောက်ရေးဥပဒေအရနစ်နာသူကတပ်ဆိုင်ရာကိုအရေးယူဖို့ရှောက်ထားလို့ရကြောင်းပြဋ္ဌာန်းထားပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းတရားဥပဒေစိုးမိုးရေးဆောင်ရွက်နေသူတွေကဥပဒေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာတွေကြောင့်အခုလိုစစ်ကြောရေးမှာတည်ဆုံမှုတွေအပေါ်ဥပဒေအရဖြည့်ရှင်းမဲ့နေရာမရှိဘူးလို့စစ်ကြောရေးမှာတည်ဆုံပြီးကြံရင်ခဲ့တဲ့မိသားစုဝင်တွေကပြောပါတယ်။ပြည်သူတွေယုံကြည်တဲ့တရားမျှတမှုအဆုံးဖြတ်ပြီးနိုင်မဲ့နေရာမရှိဘူးလို့လည်းပြီးခဲ့တဲ့ဩဂတ်လ27ရက်နေ့ကစစ်ကြောရေးမှာတည်ဆုံခဲ့တဲ့မကွေးတိုင်းနှမ်းခါရွာကဥက္ကန်ထောက်ရဲ့မိသားစုဝင်တို့ကပြောပါတယ်။အဲ့မှာသူကအရင်ယူမှုကရှိရမရှိတာသူကဘာလို့ဥပဒေချင်းမှာကိုကသူကနေတဲ့အတွက်ဘလို့ကအဲ့ကမပြေဘူးလေဒီသားသူနေနေကိုမျိုးလေးချစ်ကိုမထားရဘူးဘာကြောင့်မထားရလဲဆိုတော့သူတို့ကဥပဒေဆိုသူတို့ပစာပြထင်းတဲ့ဟာဥပဒေလည်းဖြစ်နေရဲ့ဒီသားသူတွေနေနေလုံးဝကိုအရင်ကြီးရှိတာဘောဆက်ဆောင်ကြီးပေါ့
မြန်မာနိုင်ငံမှာဒီဇယ်ဥပဒေကျူးလွန်ဖောက်ဖျက်သူတွေကိုရဲလက်ဆွဲရာဇဝင်ကျင့်သုံးဥပဒေနဲ့အညီဖမ်းဆီးခွင့်ရှိသလိုဖမ်းဆီးခံရသူတွေကိုနှိပ်စက်ညှဉ်းပန်းတာတွေမလုပ်ရအောင်ဥပဒေကတားမြစ်ထားပါတယ်။ဒါပေမဲ့အခုလိုစစ်ကြောရေးမှာတည်ဆုံးစီတဲ့လုပ်ရက်တွေဟာဘယ်ဥပဒေတွေနဲ့မှညှဉ်းညွတ်မှုမရှိတာကိုပြသနေတယ်လို့တရားလွတ်တော်ရှေ့နေဥက္ကမောင်မြင့်ကပြောပါတယ်။ဒီစစ်ကြောရေးအဖွဲ့တွေပဲဖြစ်ဖြစ်လုံခြုံရေးအဖွဲ့တွေပဲဖြစ်ဖြစ်ဘယ်အဖွဲ့စည်းဝါပဲဖြစ်ဖြစ်ဥပမာဖြင့်စစ်တပ်ကပဲဖြစ်ဖြစ်ရဲကပဲဖြစ်ဖြစ်ဒီလိုမျိုးဖမ်းဆီးပြီးတော့မှစစ်ကြောရေးနဲ့တည်ဆုံးသွားတဲ့ကိစ္စတွေဒါရင်းပတ်တယ်ရင်ဒါဥပဒေနဲ့ညီညွတ်တာမဟုတ်ဘူး။ကြည်လင်းဥပဒေနဲ့လည်းမညီညွတ်ဘူးလို့နိုင်ငံကဥပဒေနဲ့လည်းမညီညွတ်ဘူး။အဲ့ဒီအတွက်ကတော့ဒါခုနပြောသလိုမဆက်ကအနေနဲ့ကံလေပြီးထိန်ကုတ်ဖို့တနည်းအားဖြင့်ကံလေပြီးတော့ထိန်ချုပ်ပြီးတော့ကြီးကျက်ဆောင်ရွက်ဖို့လိုအပ်နေတယ်လို့ကျွန်တော်တို့မြင်တယ်။သို့တော်လည်းပဲလက်ရှိနိုင်ငံရေးအခြေအနေတွေကတော့ဒါတွေကိုကျွန်တော်တို့ဒီဘက်ကစစ်နေစီအဖွဲ့အစည်းတွေအနေနဲ့ကတော့ဒါကိုဥပဒေနဲ့ဆောင်ရွက်ဖို့အခြေအနေမပေးဘူးပေါ့။မြန်မာပြည်သူပြည်သားတွေလက်ရှိကြုံတွေ့နေရတဲ့နှစ်နာမှုတွေကိုတိုင်တန်းနိုင်ဖို့ဥပဒေစိုးမိုးရေးဟာအဓိကလိုအပ်ပြီးဒီလိုအခြေအနေမျိုးကနောက်တစ်ချိန်ပြည်သူအစိုးရတရက်တက်လာချိန်မှသာဖြစ်နိုင်မယ်လို့လည်းဆိုပါတယ်။လက်ရှိမှာတော့ဖမ်းဆီးစစ်ဆေးအမှုတိစောက်ပြီးမှသာရှင်းနေရဘက်ကဥပဒေအကြောင်းအရရှင်းပြပေးတာအမှုရင်ဆိုင်တဲ့အချိန်ကူညီဆောင်ရွက်ပေးတာတို့ကိုပဲလှောက်ဆောင်နိုင်လိမ့်မယ်လို့ရှင်းနေဥက္ကမောင်မြင့်ကပြောပါတယ်။စစ်ကြောရေးမှာတည်ဆုံသူတွေများလာနေတဲ့ကိစ္စနဲ့ပတ်သက်လို့စစ်ကောင်စီရဲ့တုံ့ပြန်ချက်ကိုသိရဖို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကို RFA ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့အကြောင်းမပြန်ပါဘူး။မျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကတော့ဖမ်းဆီးခေါ်ဆောင်ခံခဲ့ရပြီးတဲ့နောက်ထိဆုံးခဲ့ရတာနဲ့လူ့အခွင့်အရေးချိုးဖောက်ခံနေရတဲ့တပ်တွေအချက်လက်တွေကိုစုဆောင်းနေပြီးစစ်ကောင်စီအပေါ်ပြင်းထန်တဲ့အရေးယူမှုတွေလှုပ်ဆောင်လာနိုင်ရေးကြိုးပမ်းသွားမယ်လို့ RFA ကိုပြီးခဲ့တဲ့ August လအတွင်းကပြောဆိုထားပါတယ်။ RFA ကတိကျကောက်ယူထားတဲ့စည်းရုံးတွေအရရဲနဲ့စစ်တပ်ကဖမ်းဆီးပြီးတဲ့နောက်နိုင်ငံပိုင်းရပ်ပိုင်းအတွင်းထိဆုံးခဲ့ရသူတွေကတော့ရန်ကုန်တိုင်းရွှေပြည်တိုင်းမြို့နယ်ကစုအသက်မွေးဝမ်းကြောင်းတိတ်ပံတာဝန်ခံကိုစော်မြတ်လင်းဗဘဲတိုင်းမြို့နယ် NLD ရက်ကြီးအဖွဲ့ဝင်ဦးခမောင်လက်နေပြည်တော်စပူတိတိမြို့နယ် NLD အဖွဲ့ဝင်ကိုကျော်ကျော်ခေါ်ကိုအက်ခမုံညိုမုံဟာမြို့ကဗျာဆရာကိုခတ်တီမန္တလေးတိုင်းဝမ်းတွင်းမြို့နယ်တဲစုရွာ NLD ဥက္ကဋ္ဌကိုစုဆန်မကွေးတိုင်းကံကောမြို့နယ်နှမ်းခါရွာကအသက်82နှစ်အရွယ်ဦးကန်ထောက်အခုနောက်ဆုံးသိခဲ့ရတဲ့မန္တလေးကနိုင်ငံရေးအကြီးအကဲကိုတန်ထုံးဦးမကွေးတိုင်းတောင်တွင်းကြီးကဦးကျော်ကျော်မြင်းညံမျိုးကအသက်24နှစ်အရွယ်ကုဆိုးကူနဲ့ပဲခူးတိုင်းဝေါ်မျိုးကအသက်60အရွယ် NLD ပါတီဝင်ဦးတန်းအေးတို့အပါအဝင်စုစုပေါင်း54ဦးရှိပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်အောင်စုဝါရှင်တန် DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ